ลงไม่เหม็งลาบาชินญมากันทรีโนลิชันเนมาเปลี่ยนดูไล่ไปได้ชินอคูပြောแม่จองยาเลยอ่ะรอเมียติ้งตันซีดีตะไมจองยาเลยเป้ဖြစ်ပါတယ်ရှင်เมียติ้งตันซีดีတော်ကြီးดิเมงกวนคองลองတော်ကြီးอีเมี่ยวဖက်ไก่900คันกว่าတွင်ရှိပြီးတော့ညံတော်အမြင့်322ปีရှိကတိဆောက်ပုံစံကျလျက်မြမပြည်၌အသက်ပေဆုံးနှင့်ဖျားဖူးလာသူတို့ဤစိတ်နှလုံးကိုညှို့ယူဖန်ဆားနိုင်သောဇေဒီတော်ကြီးတစ်သူဖြစ်ပါတယ်ညာသိမ့်တဲ့ဇေဒီတော်ကြီးကိုဘိုးတော်ဖျားဤမြေတော်စကိုင်းမင်းသားသည်မြမတက်ကရ1163ခုနှစ်တကူးလာဆန်15ရက်နေ့တွင်စတင်တည်ဆောက်ခဲ့ပါတယ်ညာသိမ့်တဲ့ဇေဒီတော်ကြီးသည်တာရိဏနတ်ပြည်ကိုပုံစံချတည်ဆောက်ခဲ့သဖြင့်စံကျယ်လာပါတယ်အခြားဇေဒီတော်များကဲ့သို့တတိုင်းလေးတော့မဟုတ်ဘဲအဝိုင်းလှုပ်ထားသည်မှာစကြာဝဠာကိုရည်ရွယ်ပါတယ်ဇေဒီတော်ကြီးအောက်ခြေမှာတရွေ့ရွေ့မြင့်တက်လာသောရေလိုင်းအသွင်တန်းပြစ်စင်ရ9ဆင့်မှာတိရ9တန်းတောင်ရ9လုံးကိုရည်ရွယ်ပါတယ်ထိုပြစ်စင်ရ9ဆင့်မှာကျယ်ပြန့်လာသဖြင့်ပိဋကများလှဲ့လှဲ့သွားလာနိုင်ပါတယ်စကိုင်းမင်းသားသည်အိမ်ရှိဆန်ဘဝ၌ဘုရောဖရာဤအမျက်နှိုးဆုံးမြည်တော်စင်ဖြူမဲနှင့်ဆူလျားရစ်ပတ်လက်ထက်ခေရာသားတော်စကြာမင်းလီဖွားမြင်ပြီး၍ခန္ဓာရဲ့ရဲ့လေချိန်၌နေရွာဆံခဲ့သဖြင့်အိမ်ရှိဆံမင်းသားကမင်းသမီးအားလွန်စကတတိယတော်အဖြစ်လွန်စီတီတဖွဲ့အမတ်တရတည်ထားကိုးကွယ်ခြင်းဖြစ်ပါတယ်စင်ဖြူမဲဝတ်စင်နေကြတတိန်တန်မြရတနာကိုထာပနာထားသောကြောင့်မြသိန်းတန်စီတီဟု၎င်းမူလရှိရင်စွဲစင်သူတော်ကိုအဆွဲပြု၍ရှင်ဖြူဖျားဟု၎င်းဖျားတကာဤရည်ရွယ်ချက်ကိုအဆွဲပြု၍စင်ဖြူမဲ့ဖျားဟု၎င်းအမည်သုံးပါးဖြင့်ခေါ်ဟောနေကြပါသည်။မြသိန်းတန်စီတီတော်ကြီးသည်မြမတက်ကရ1200ပြည့်နှစ်ခရစ်နှစ်1838ခုနှစ်၌ငလျင်တန်ကြောင့်ပြုကြခဲ့ရာ1854ခုနှစ်တွင်မင်းသုံးမင်းတရားကြီးကထပ်မံပြုပြင်ခဲ့သဖြင့်ယနေ့တိုင်တရက်ဖြူဖွေဖူးမြင်သူအပေါင်းတို့၏စိတ်နှလုံးကိုကြည်နူးအေးမြစေပါသည်။မြသိန်းတန်စီတီဓမ္မကျောင်းရလေးရတော့ဒီလောက်ပါပဲရှင်။အားလုံးကိုလည်းမြန်မာကန်ထရီနောလေးချန်နယ်မှာကြည့်စုအထူးတင်ရှိပါတယ်ရှင်။